မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ29ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်တပ်တော် AA ကစစ်ကောင်စီဗျူဟာကုန်းနှစ်ခုကိုထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်မှာရှိတဲ့ဒေသခံနေအိမ်အလုံးရေ40နီးပါးဟာဒီဇင်ဘာလ25ရက်နေ့ညပိုင်းကမီးရှို့ဖျက်ဆီးခံရတာကြောင့်မီးလောင်ပြာကျသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲမှာမြေမြုပ်မိုင်းပောက်ကွဲခဲ့တဲ့အတွက်အသက်15နှစ်အရွယ်ကလေးတစ်ယောက်ဒဏ်ရာရသွားတဲ့အကြောင်းသတင်းပေးပို့ခြင်းနဲ့လိုက်ကောထောင်ကအကျဉ်းသားတွေရဲ့အသက်ဘေးအန္တရာယ်အတွက်စိုးရိမ်တယ်လို့အကျဉ်းသားစောင့်ရှောက်ရဲ့အဖွဲ့တွေကဘာလို့ပြောဆိုလိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ရခိုင်တပ်တော်ရေကစစ်ကောင်စီရဲ့ဗျူဟာကုန်းတစ်ခုကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိပြီးစစ်ကောင်စီကလည်းလေတပ်ကိုအုံပြုပြီးတော့ခုခံကာကွယ်တံပြန်တိုက်ခိုက်နေပါတယ်။ရခိုင်တပ်တော်ကထိုးစစ်ဆင်တိုက်ခိုက်နေတဲ့စစ်ကောင်စီဗျူဟာကုန်းတစ်ခုကတော့ပလဲဝမြို့နေရှိခဝဲဗျူဟာကုန်းနဲ့ကြောက်တော်မြို့နယ်ရှိဒင်းမတောင်ရှိတောင်ဗျူဟာကုန်းတို့ဖြစ်ပါတယ်။ဒီဇင်ဘာ26ရက်ရခိုင်စစ်ရေးနဲ့ပတ်သက်တဲ့တဲ့တင်တွေကိုညီနောင်တုံးဖွဲကထုတ်ပြန်ရမှာပလဲဝအတွင်းခဝဲဗျူဟာကုန်းကိုအပြစ်သက်သိမ်းပိုက်ရယူရေးအတွက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိနေတယ်လို့လည်းဆိုပါတယ်။တပင်ကြောက်တော်မြို့နယ်ဒင်းမတောင်ရှိတောင်ဗျူဟာကုန်းတိုက်ပွဲနဲ့ပတ်သက်ပြီးတော့လည်းဒီဇင်ဘာ26ရက်ညနေတုန်းကလည်းကြောက်တော်မြို့နယ်အထက်ပိုင်းတင်းမကျေးရွာရှိတောင်ရှိတောင်ဗျူဟာကုန်းနေဝင်းကျင်ကိုစစ်ကောင်စီကလေယာဉ်နှင်းစင်းနဲ့လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်။အဲ့ဒီစစ်ကောင်စီဗျူဟာကုန်းဟာလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတဲ့စခန်းတစ်ခုဖြစ်ပါတယ်။စစ်ကောင်စီနေနဲ့အဲ့ဒီဗျူဟာကုန်းမကြဆုံးစေရေးအတွက်လက်နက်ကြီးလေးချောင်းပစ်ကူတွေနဲ့အပြင်းထန်ခုခံလက်ရှိနေတယ်လို့လည်းဖော်ပြထားပါတယ်။ကြောက်တော်မြို့နယ်အထက်ပိုင်းတင်းမတောင်ရှိတောင်ဗျူဟာမှာရခိုင်တပ်တော်အေအေကနေဒီဇင်ဘာ25ရက်နေ့လည်းအစပြီးထိုးစစ်ဆင်တိုက်ခိုက်နေလို့အဲ့ဒီညနေပိုင်းတုန်းကလည်းစစ်ကောင်စီကလေယာဉ်နဲ့စီးနဲ့စစ်ကူပေးတိုက်ခိုက်ခဲ့တယ်လို့ဒေတာခန်တွေကနရင်စရာသတင်းကိုပြောပါတယ်။ဒီဇင်ဘာ26ရက်မနေ့တုန်းကနေ့လယ်2:53မိနစ်အချိန်ခန့်တုန်းကလည်းပလဲဝါမြို့နယ်ခန်းခတောင်ကျော်ရှိ 0.982 ကုန်းအနီးမှာရခိုင်တပ်တော်ရင်နဲ့စစ်ကောင်စီတို့အကြားနှစ်ဖက်ရင်ဆိုင်တိုက်ပွဲတွေကကနေ့ထိကြိုကြာဖြစ်ပွားနေဆဲဖြစ်ပါတယ်။နှစ်ဖက်တိုက်ပွဲတွေနဲ့အတူစစ်ရေးပြင်းထန်နေတဲ့ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်မှာရှိတဲ့ဒေသခံတွေရဲ့နေအိမ်အလုံးရေ40နီးပါးဟာဒီဇင်ဘာလ25ရက်နေ့ညပိုင်းကမီးရှို့ဖျက်ဆီးခံရတာကြောင့်မီးလောင်ပြာကျသွားတယ်လို့ဒေသခံတွေကပြောပါတယ်။ကော့ကရိတ်မြို့ပေါ်မှာပြီးခဲ့တဲ့ဒီဇင်ဘာလ1ရက်နေ့ကစလို့စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်တို့အကြားနှစ်ဖက်တိုက်ပွဲပြင်းထန်နေပြီးအဲ့ဒီတိုက်ပွဲတွေကြောင့်မျိုးလုံးကျွတ်နီးပါးထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်။ဒေသခံအမြောက်အများထွက်ပြေးတိမ်းရှောင်နေရတဲ့ကော့ကရိတ်မြို့အမှတ်ငါလိုင်ကွက်တစ်ဘက်မှာနေအိမ်အလုံးကြီး40နီးပါးမီးလောင်ပြာကျခဲ့ပြီးရှို့မီးဖြစ်တယ်လို့လည်းဒေသခံတွေကပြောကြပါတယ်။ဒီမီးလောင်မှုဟာရှို့မီးလို့သာသိရပြီးဘယ်အဖွဲ့အစည်းကလှုပ်ဆောင်နေလဲဆိုတာကိုတော့မသိရသေးပါဘူး။ကော့ကရိတ်မြို့ပေါ်မှာတော့စစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုအဖွဲ့တွေပဲရှိနေတယ်လို့ဒေသခံတွေကဆိုကြပါတယ်။ဒါအပြင်တိုက်ပွဲတွေကြောင့်ဒေသခံပြည်သူအများစုကထွက်ပြေးနေရတဲ့အချိန်မှာမြို့ပေါ်ကအိမ်တွေမှာကြံခဲ့တဲ့အိမ်အသုံးဆောင်ပစ္စည်းတွေကိုပါတခိုးတွေကဝင်ရောက်မှွေနောက်ခိုးယူတာတွေလှုပ်ဆောင်နေလို့ပစ္စည်းပျောက်ဆုံးတာတွေလည်းရှိနေတယ်လို့ဒေသခံတွေကဆိုကြပါတယ်။ဒီဇင်ဘာလ1ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့ကော့ကရိတ်မြို့တိုက်ပွဲကြောင့်ဒီဇင်ဘာလ26ရက်နေ့အထိစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတွေအကြားမှာနှစ်ဖက်စစ်ရေးတင်းမာမှုတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်ဘက်ကလည်းလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေမကြာခဏလှုပ်ဆောင်နေတာဖြစ်ပါတယ်။ကယားပြည်နယ်ခေါ်ဂရင်းနီပြည်လွယ်ကော်မြို့ပေါ်မှာတိုက်ပွဲတွေကြောင့်နေရွန့်ခွာထွက်ပြေးနေရတဲ့ဒေသခံတွေကိုစစ်ကောင်စီတပ်ကနေနေ့တိုင်းဒီပါမီးရှို့ဖျက်ဆီးတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေနဲ့တော်လှန်ရေးအစုတွေကပြောပါတယ်။လွယ်ကော်မြို့မှာပြီးခဲ့တဲ့နိုဝင်ဘာလအစပြီးစစ်ကောင်စီတပ်နဲ့ဂရင်းနီတော်လှန်ရေးအင်အားစုတို့ကြားတိုက်ပွဲတွေပြင်းထန်နေတယ်လို့အဲ့ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်တမြို့လုံးနီပါထွက်ပြေးဒိန်းရှောင်နေကြပါတယ်။လူတွေနေထိုင်မှုမရှိတော့တဲ့အတွက်လွယ်ကော်မြို့ပေါ်ကနေအိမ်တွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှု
long bone and pick cacan yamu, Lenaji jayo pok when mu, Sikon see double window when yam misho mudore jam, me long piacimure, nis in yam pipuani rava, green yam yotam yakaway, yedaki and yap yokun yagaro, Sikon see harago, mioboma, nis in niba siya so mudre julo nevi, name the misho piacidari, a yat tapi durego, pick cut up yatari, low sound in yellow town and dango piovare. Not on sell it a gonsi in ya inchi the down jaw, Louis, don't down he bunny, tiny lego, mioha. ณเพชรไตปวยฤจองลูยคุณเสยขายนงแท้มเนเนยส้นขวาถั่วปีเต็งช่องเนจ่ายยาบาเดอะคู่น้าเซ็งแก่ยาละก็รอ ချန်ပီယံမြောက်ပိုင်းတိန်နီမျိုးနယ်မျိုးနယ်အတွင်းစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်မှုတွေကြောင့်ပြည်သူဆေးရုံနဲ့ကျေးရွာရေအားလျှက်ဆက်ရုံအပြင်ရဲရွာလူထုနေအိမ်တွေထိခိုက်ပျက်စီးပြီးတိုက်ဆုံသူတွေလည်းရှိနေပါတယ်ဒေသခံတွေကပြောပြချက်အရဒီဇင်ဘာလ23ရက်နေ့မှာစစ်တပ်ရဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်အမျိုးသမီးတစ်ယောက်အပါအဝင်ဒေသခံ3ယောက်သေဆုံးပြီးဆယောက်ထက
ပိန်ဟုံးရွာပေါ်ထိမှန်ပြီးအင်ချီအလုံးရင်20ပျက်စီးမှုရှိခဲ့ပါတယ်။ဒါအပြင်ဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့ရုံးကလည်းတိန်နီမျိုးအနီးပန်လော့တိုဂိတ်ဝင်းလျံမိုင်းယံလုံမောက်ရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့လူထိခိုက်ဒေဆုံးမှုနဲ့နေအိမ်ထိခိုက်ပျက်စီးမှုတွေကိုရှမ်းတန်တော်စင်ကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။မြောက်ပိုင်း1320စစ်စင်ရေးနောက်ပိုင်းဖုန်းလိုင်းအင်တာနက်လိုင်းမီးလိုင်းတွေလည်းပြတ်တောက်နေတာကြောင့်ဆက်သွယ်ရေးခက်ခဲနေတဲ့အပြင်သတင်းရယူမှုလည်းအခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့တာဝန်သိလူထုသတင်းသမားတွေကရှမ်းတန်တော်စင်ကိုပြောကြပါတယ်။ကချင်မြည်နယ်မြစ်ကျဉ်းသားမြို့တပတ်ကန်ကပလမင်းထင်တရာစုပေါင်းကိတ်ပြီးကတ်ခံရပြီးတဲ့နောက်ဝိုင်းမော်မြို့နယ်အောင်မြင့်တစ်ကျေးရွာကပြည်သူစစ်ကိတ်စခန်းရှိမှာလမ်းသွာလမ်းလာပြည်သူတွေကိုစစ်ဆေးတင်းကြပ်မှုတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီဇင်ဘာ21ရက်နေ့ညပိုင်းကပလမင်းထင်တရာစုပေါင်းကိတ်ကိုအမိမတိလက်နဲ့ကင်တချို့ကဝင်ရောက်ပြစ်ခတ်ခဲ့ပြီးနောက်တနေ့မှပဲစစ်ဆေးရဲတင်းတင်းကြပ်ကြပ်လှုပ်ဆောင်လာတာဖြစ်တယ်လို့ဝိုင်းမော်မြို့ခံပြည်သူတို့ကမြစ်ကျဉ်းသားသတင်းချန်နယ်ကိုပြောပါတယ်။တပည့်အထက်ပါကိတ်စခန်းရှိဝင်းကျင်မှာပြည်သူစီရင်က50လောက်ကစောင့်ကြက်နေပြီးဒါစီစစ်ဆေးမှုတွေနဲ့ဆင်ပြုတ်လုနေတာပါနောက်ထပ်တိဒတ်ခံတို့ရဲ့ပြောပြချက်အရအခုလိုလမ်းသွာလမ်းလာပြည်သူတွေကိုဒါစီပြီးအိမ်နိုင်စစ်ဆေးတာတွေဖုံးစစ်ဆေးတာတွေလည်းပြုတ်လုနေတယ်လို့ဆိုပါတယ်တိဒတ်ခံတွေပြောပြချက်အရဒီဇင်ဘာ25ရက်နေ့မှာအောင်မြင့်နစ်ကျေးရွာဘက်ကနေပြည်သူစစ်စစ်သားတွေနဲ့စစ်ကောင်စီတပ်သားတွေအင်အား90ကျော်လောက်ကအောင်မြင့်တစ်ကျေးရွာဘက်ကိုထွက်ခွာသွားတဲ့အတွက်အင်အားဖြစ်တည်မှုစစ်ကူသွားတာလည်းဖြစ်နိုင်တယ်လို့ဆိုပါတယ်ဒီဇင်ဘာ25ရက်နေ့ကရှင်ချောင်ပင်ကျေးရွာကနေတမိုင်လောက်ဝေးတဲ့ပေါ်စာတီကျေးရွာဘက်ပြည်သူစစ်စခန်းတိမ်းခံရပြီးတဲ့နောက်နှစ်ဖက်တပ်စစ်ရေးတင်းမာလာတာဖြစ်ပြီးတစ်ဆက်တည်းမှာပဲမနေ့ကရှင်ချောင်ပင်ကျေးရွာမှာပါပစ်ခတ်မှုတွေရှိနေတယ်လို့ဆိုပါတယ်ဒီစင်မှာ18ရက်နေ့မွန်းလွဲတနအချိန်လောက်တုန်းကလည်းရှင်ချောင်ပင်ကိတ်ကိုစင်အားဖြစ်တင်းလာတဲ့ပြည်သူစစ်ကားကို KIA ကလမ်းခွလတ်မှာတိုက်ခိုက်ခဲ့ပြီး15မိနစ်ကြာအပြန်လှန်ပစ်ခတ်မှုတွေဖြစ်ပွားပြီးတဲ့နောက်လက်ရှိအချိန်ထိဒေသခံတွေထွက်ပြေးတိမ်းရှောင်နေကြဆဲဖြစ်ပါတယ်အောင်မြင့်တစ်ကျေးရွာဟာမြစ်ကျဉ်းသားလိုင်စာလန်ရှင်ချောင်ပင်ကျေးရွာမရောက်ခင်မှာတည်ရှိတာလည်းဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်ဝိုင်းမော်မြို့ခကွမ်ရက်ကွက်မှာမြေမြုပ်မိုင်းပောက်ကွဲလို့အသက်15နှစ်အရွယ်ကလေးငယ်တယောက်ဘုံးစားထိမှန်ဒဏ်ရာရရှိခဲ့ပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကတွဲဆန်အောင်ကသတင်းပေးပို့ထားပါတယ်မနေ့ကညနေ 4:00 ခွဲလောက်မှာမတင်ခကွမ်ရက်ကွက်စစ်ကောင်စီတပ်ရဲ့တပ်ရင်58အနားမှာနွားကြောင်းနေချင်းမြေမြုပ်မိုင်းပောက်ကွဲခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်တရင်58ပြည်နာမှာနွားသွားကြောင်းတာနွားတွေသွားတဲ့နေရာမှာဘုံပေါက်ကွဲပြီးတော့နွားသုံးကောင်တော့တည်သွားတယ်သူကဘုံစမှန်ပြီးတရားရခဲ့တာ
မြေမြုံမိုင်းပောက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိတဲ့ကလေးကိုတော့ရွာထဲကရမီရဖရဲ့အကူအညီနဲ့မြမြစေတနာလူမှုကေဆေးရဲ့အတင်းကမြချင်းနာဆေးရုံကြီးကိုပို့ဆောင်ပေးခဲ့တယ်လို့ဒေသခံအမျိုးသားတူဦးကအခုလိုပြောပါတယ်။ဒါကတော့ရွာထဲကလူတွေပို့ခဲ့တယ်ဆက်တယ်။ဒါကဒီကလေးနာကြီးပါရတော့သွားလို့ရတယ်။ကလေးကတော့မေးလို့မရဘူးနော်။ကလေးကတော့တတိလက်နေလား။လက်ရှိဘုံပေါက်ွဲခဲ့တဲ့58တပ်ရင်းသားမှမြမြုံမိုင်းတွေစင်ထားလေးရှိပြီးပုံမှန်အားဖြင့်ဘုံမြုပ်ထားတဲ့ area နားမှာကင်းဆောင်နေတဲ့သူတွေလည်းအများရှိနေလေးရှိပါတယ်။ဒါပေမဲ့မနေ့ကတော့ကင်းဆောင်တဲ့သူတွေမရှိတဲ့အချိန်မှာဖြစ်သွားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။အာနာသိမ့်ပြီးနောက်2022ခုနှစ်ဖေဖော်ဝါရီလမှာလဲဝရံပြည်သူစစ်ကိတ်အန်နီမြေမြုံမိုင်းပေါက်ကွဲခဲ့တာကြောင့်ကလေးတူဦးတည်ဆုံးပြီးနောက်ထပ်တူဦးပွဲချင်းပြည်တည်ဆုံးတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်။ရိုက်ကော်ထောင်တဲ့ကအကျဉ်းသားတွေအသက်ဆုံးရှုံးသွားတဲ့အခြေအနေမျိုးထိမဖြစ်စေရေးအကျဉ်းထောင်အရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ပေးနိုင်စွမ်းရှိတဲ့ကူညီပေးနေကြအဖွဲ့အစည်းတွေအနေနဲ့အမြန်ဆုံးလှုပ်ဆောင်သင့်ပြီလို့ကရီနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံး KPPA ကတိုက်တွန်းပြောဆိုလိုက်ပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်လက်ရှိလိုက်ကော်မြို့ထဲနှစ်ဖက်တိုက်ပွဲတွေကြောင့်လိုက်ကော်အကျဉ်းထောင်ထက်ကအကျဉ်းသား900လောက်ပိတ်မိနေပြီသူတို့အတွက်ရေးပေါ်ကူညီတွေလိုအပ်နေပြီလို့ KPPA ပြန်ကြားရေးတာဝန်ခံကိုထားဖို့ကပြောရတယ်။ထောင်ပတ်ဝန်းကျင်မှာလည်းနှစ်ဖက်အင်အားစုတွေရောက်ရှိနေတဲ့အတွက်ရှင်းပြောရင်ရေးပေါ်အခြေအနေပေါ့နော်လူတိုင်းအသက်ရှင်နေထိုင်ခွင့်ဆိုတဲ့အခွင့်အရေးရထောင်သားတွေအသက်ရှင်နေထိုင်ခွင့်ရဖို့ကိုဒီ UN အောက်မှာရှိတဲ့အဖွဲ့အစည်းတွေအလုံးလုံးတင့်တယ်ပေါ့နော်ဒီနိုင်ငံရေးအကျဉ်းသားတွေကိစ္စဒီထောင်သားတွေကိစ္စအတွက်အလုံးလုံးတင့်တယ်ပြီးရင်ဒီအကျဉ်းထောင်ကိစ္စရက်တွေမှာအမြဲတမ်းပါဝင်လှုပ်ရှားပေးတဲ့ ICRC အဖွဲ့တွေလည်းအခုချိန်မှာဒီအကျဉ်းသားရေးရာကိစ္စတွေကိုအာရုံစိုက်တင့်တယ်လို့ကျွန်တော်အနေနဲ့သူတို့ကိုအကြံဉာဏ်ပေးချင်ပါတယ်ပေါ့နော်လက်ရှိလိုက်ကအကျဉ်းထောင်ပရဝန်အတွင်းအကျဉ်းထောင်စောက်ရဲတွေတာမကစစ်ကောင်စီတပ်သားတွေပါရှိနေနိုင်ပြီးအကျဉ်းသားတွေကိုချိန်ချောက်ဖိနှိပ်မှုတွေရှိနေနိုင်တယ်လို့ဆိုပါတယ်ဒါပြင်အရင်နှစ်ဇန်နဝါရီလတုန်းကလည်းလိုက်ကောအချင်းထောက်ထဲအလားတူဖြစ်ရမျိုးဖြစ်ပွားခဲ့ပြီးအခုတစ်ခေါက်အချိန်တွေကအရင်ကအချိန်တွေထက်ပိုမှုဆိုးရတယ်လို့ကိုထားဖို့ကဆက်ပြောရတယ်ကျွန်တော်တို့ကြုံခဲ့တဲ့2020နှစ်ဇန်နဝါရီလမှာဆိုရင်ဒီကျွန်တော်တို့စစချင်းဆိုအခန်းထဲမှာအားလုံးပိတ်လောက်ထားလိုက်တယ်ကျွန်တော်ရေရရှိမှုလည်းအရန်ကြီးကိုနေတယ်ပြီးစားရတောက်ရတာလည်းအရန်အခက်ခဲဖြစ်တယ်ပေါ့နော်ကျွန်တော်တို့အမှန်အချိန်မှာဆိုမစားကြတဲ့ဒီအရွက်ရင့်တွေကိုကျွန်တော်တို့စားခဲ့ကြရတာပေါ့အဲ့အချိန်တွေရှိတယ်ပြီးကျန်းမာရေးဝင်ဆောင်မှုအပိုင်းမှာလည်းဒီပုံမှန်ဆိုရင်ကျွန်တော်တို့စီခံပြခွင့်ရှိတယ်ပေါ့နော်အဲ့မှာစစ်ပွဲဖြစ်တဲ့တခြားလုံးမှာကျွန်တော်တို့စီခံပြခွင့်မရှိတော့ဘူးအဲတလားလောက်ကြာမှစီခံတစ်ကြိမ်လောက်စတင်ပြီးတော့ပြခွင့်ရှိတာပေါ့လိုက်ကအချင်းတော်ထက်ကအချင်းသားတွေထဲအမျိုးသမီးအချင်းတူတွေအတွက်လည်းပိုစိတ်ဖူရတဲ့အနေအထားမျိုးဖြစ်နေတယ်လို့ကရီနီနိုင်ငံရဲ့အချင်းသားများအစည်းအရုံး KPPA ကတာဝန်ရှိသူကဆက်ပြောပါရယ်အမျိုးသမီးကတော့ပို့ပြီးတော့စိတ်ဖူရမှာပေါ့ဒီခုန2020နှစ်တုန်းကလည်းတိုက်ပွဲဖြစ်တဲ့အချိန်မှာအမျိုးသမီးအဲ3-4ရောက်တော့ကဒီအဟတ်အထက်ပုံစံဖြစ်ပြီးတော့မိလေကြသွားတာရှိရပြီးတော့သူတို့အသက်ကယ်ဆေးဆုပ်ထိုးပေးရတာတွေသူတို့အောက်ဆီဂျင်ပေးပေးရတာရှိရပေါ့နော်ဆိုတော့ဒီအခုလိုရှေကြာရစ်ဖြစ်နေတဲ့အတွက်ပေါ့သူတို့ဒီစိတ်ပိုင်းဆိုင်ရာမှာထိခိုက်မှုတွေရှိခဲ့တဲ့အတွက်ပို့ပြီးတော့စိတ်ထိခိုက်သွားနိုင်တယ်ပေါ့နော်လက်ရှိလိုက်ကအချင်းထောင်ထဲကအချင်းနေရီနဲ့ပတ်သက်ပြီးမြန်မာနိုင်ငံချက်ချင်းနီအသင်းရဲ့အီးမေးကိုဆက်သွယ်မေးမြန်းခဲ့ပေမဲ့တစုံတရာပြန်လည်ဖြေကြားလာခြင်းမျိုးမရှိသေးပါဘူးအခုလဒီဇင်ဘာလ14ရက်နေ့နဲ့15ရက်နေ့တို့ကလည်းကရီနီအချင်းထောင်နီမှာကရီနီပူပေါက်တပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလေကြောင်းအုံပြူတိုက်ခိုက်မှုမျိုးတော့လုပ်ခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။